1398ခုနှစ်ကဇွန်လပြည်ကျော်9ရက်နေ့ညဘုံတို့ရဲ့ရှင်ဉာဏ်ကြောင့်ရှင်ဉာဏ်ကြောင့်၌ဓမ္မဘုရားအဖြစ်ဖြင့်ဟောကြားအပ်သောအာမတံပါဠိတော်နှင့်အင်္ဂုတ္တရအနိကေဣတိဝေ၌တောရှိသောအာနန္ဒအပတံတရားဒေသနာတော်နော်အရှင်အာနန္ဒဂရုမြတ်၏အကြောင်းကိုအစအဆုံးပြည့်ပြည့်စုံစုံနှံကြလိုရဲဆိုပြီးတရားဖရတဲ့အတွက်ဒီနေ့ကစပြီးတော့ရှင်အာနန္ဒဂရုမြတ်ရဲ့အကြောင်းကိုဟောဖို့ဤဝေထားပါတယ်နော်ရှင်အာနန္ဒဂရုမြတ်ကဘယ်လိုပုဂ္ဂိုလ်လဲလို့မေးရင်တော့ဣတိရ၅ဌံဘွေတုခိုင်ခဲ့တဲ့သူတော်ကောင်းတစ်ဦးဖြစ်ပါတယ်သူရရှိခဲ့တဲ့ဣတိရငါးဌံစရကဘာဒီလဲဣတလည်းကံဘိက္ခဝေမမတဝကန္တာဘိက္ခုနာဘௌဒ္ဓတနာယတိတံအာနန္ဒောဘိက္ခဝေဖြစ်တဲ့ညာတို့မမတဝကန္တာဘိက္ခုနာဘௌဒ္ဓတနာအကြအမြင်ဘௌဒ္ဓတများပြားကြကုန်သောငါဖျားရှိကြီးတပိတဝကယဟအပေါင်းတို့တွင်ယတိတံအာနန္ဒောအကျဉ်အာနန္ဒာတိအတ္တိဟိဣဒ္ဓဤအာနန္ဒာတိကဧကံအတ္တဆုံးအမြဆုံးဖြစ်ပါပေ၏အကျဉ်အမြဘုသူတ္တမြတ်ပြတော်မူကြတဲ့ငါပြည့်ရှင်ရဲ့တပိသာဝကယဟန်တော်တိမြတ်စွာရှိကြပါရဲ့အဲ့ဒီယဟန်တော်တိထဲမှာအရှင်အာနန္ဒဂုရုမြတ်သည်အတ္တဆုံးအမြဆုံးဖြစ်တယ်ဘယ်လိုကြောင့်လဲအယံပဏယတမဗုဒ္ဓဝဆနာဥက္ကနံတောတသဗလတသာသနိဗန္ဓံဂာရိကပရိယတိယထတဝကနိတသမဘုသူတနအေကောနာမသတောအယံပဏအယိအရှင်အာနန္ဒဂုရုမြတ်တိကဗုဒ္ဓဝဆနာဖျားရှင်ဤတရားစကားတောကဥက္ကနံတောတိယရောမူခတိရှိသောထတဗလတဂုရုအစေပဉ္စနောအစေပဟိပိသုနောမူသောဖျားရှင်ဤသာသနိသန္တာရောတွင်၌ဗန္ဓဂာရိကပရိယတိယဗန္ဓဂာရိကပရိယ၌ထတဝယတ္တိရောမူ၍ကတိတည်ရောမူကဲ့ယတ္တမအချင်းကြောင့်ကတိတည်ရောမူကဲ့လေပြီတတ္တမထိုကြောင့်ဘုသူတ္တနအကြအမြင်များပြားကြကုန်သောဘုသူတ္တရှိတော်မူကြသည့်ယဟန်တော်အပေါင်းတို့တွင်ဧကောနာမအတ္တဆုံးအမြန်ဆုံးမြည်သည်ဇတ်တော်ဖြစ်ခဲ့ရလေပြီအရှင်အာနန္ဒဂုရုမြတ်ကဘုရားရှင်ရဲ့တရားစကားတော်တွေကိုတည်ယူတဲ့အပိုင်းမှာဗန္ဓဂာရိကပရိယဘုရားရှင်ရဲ့သာသနာတော်တွင်၌ဗန္ဓဂာရိကပရိယအနေနဲ့တည်ယူတယ်ဘုရားရှင်ရဲ့တရားဗန္ဓတွေကိုထိမ့်သိမ်းစောင့်ရှောက်လိုတဲ့ဥတည်ချက်ဖြင့်တည်ယူတယ်ဂုံမကဒနာရဲ့အလိုရှိလို့ဆိုတဲ့စိတ်ထားမျိုးတွေမပါဘူးနော်ဘုရားရှင်ရဲ့တရားဗန္ဓတော်တွေကိုငါထိမ့်သိမ်းစောင့်ရှောက်မယ်ဆိုတဲ့ဤဝေချက်ဖြင့်ဘုရားရှင်ရဲ့တရားတော်တွေကိုတည်ယူတဲ့အတွက်ဗန္ဓဂာရိကအရာ၌ယက်တည်ပြီးတည်ယူခြင်းဖြစ်တယ်ဗန္ဓဂရိကတရားဗန္ဓစုအယမယတ္တိပိသင်ယူခဲ့တဲ့အတွက်အကြအမြင်ဘုသူတ္တများများကြကုန်သောသူတော်ကောင်းတို့တွင်အရှင်အာနန္ဒဂုရုမြတ်သည်အတ္တစုအမြတ်ဆုံးဖြစ်ဘုရားရှင်ရဲ့ပရိကတော်တွေကိုသင်ယူတဲ့အပိုင်းမှာသူမသိဘူးတဲ့ဘုရားရှင်ရဲ့တရားစကားတော်ဆိုတာမရှိဘူးနော်အလုံးသင်ဘူးပါလေအဲ့လိုသင်ဘူးတဲ့ဒီတရားတွေကိုလည်းမပြောက်မပြက်အောင်သူကထိမ့်သိမ့်စောင့်ရှောက်ထားနေတဲ့စွမ်းအားတွေသူမှရှိနေတယ်။ကဲနောက်ယဉ်ရှိတဲ့ဣတိတ္တတစ်ခုနဲ့နှိမ့်တော့ကြည့်ရင်ဘုသဘောပေါက်လိမ့်မယ်နော်။ဒုတိယဣတိတ္တကဘာလဲ။ဣတံတင်္ဂံဘိက္ခဝေမမတဝကနာဘိက္ခုနာတတိမန္တနံယတိတံအာနန္ဒောဘိက္ခဝေခြေတယံတို့မမတောကနာဘိက္ခုနတတိမန္တနံတတိအကောင်းသောတတိရှိချက်ကုန်သောငါဖျားရှင်ဤတပိသဝကတို့တွင်တတိအကောင်းနေဆိုတာကဘယ်လိုဖြစ်လဲလို့မြင်တော့မမတောကနာဘိက္ခုနတတိမန္တနံငါဖျားရှင်ဤတရားစကားကိုကြာမြင့်စွာဆောင်းထားနိုင်သည့်တတိရှိချက်ကုန်သောငါဖျားရှင်ဤတပိသဝကအပေါင်းတို့တွင်ယတိတံအာနန္ဒောအကိအာနန္ဒတိအတ္တိဟိဣဒ္ဓဤအာနန္ဒတိကဧကအတ္တဆုံးအမြတ်ဆုံးဖြစ်ပါပေ၏တတိမန္တပထမကဗဟုသုတခုဒုတိယကတတိမန္တတတိအကောင်းတယ်ဘယ်လိုတတိတွေအကောင်းတယ်လို့မေးတော့
Ima devan san thira da buddha vasana geta va dharanaka tati inye hi thiri hi balava dara hoti tadama tati mandana ego nama zato Ima devan san thira da i asya ananda kuramya i tananai bhene Buddha vasana phyasi i diyasgato bhagita vatiro muka dinshito dharanaka tati ima vyokya on chongtan naindi tati diyaroti In ye he carry he a cha a cha do ye hand or do te balawa dara alone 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 ye agami hodi jigger levy. Tadama to don the dee mandana the dee agong ya go no ye hand or abong to dre. Ego nama adazo amyazo me dee zado jigaya levy. Payasi at the dee dawagari. Payasi at the adori go songtaja bari. Soundhara niyama agaunya dadigara si ananda ko lailo mafmiyo. Paya diyara dhaku ko soundhara bibi soya di diyara di viroma vyogya dware lo. Mashivu gaumula gaumhan. Di niyamyo di dadi miyo agaunya suraga alo yagere dadi. No? Nibam jyadwa misalo siyendo iti vidodo da choga dhaka lego vodi ko pauchang makhita kula. Khita de. No? ဒီနေရာမှာဘုရားရှင်ရဲ့တရားတော်တွေကိုတလုံးများနေတာကိုသူကအကောင်းတဲ့တတိနဲ့ဆောင်ထားတဲ့ပြောပြမှုမရှိဘူးမုတ်ချတတိဘုရားရှင်ရဲ့တရားတော်နဲ့ပတ်သက်ပြီးတတိလက်လွတ်သွားမှုဆိုတာသူ့ဘာသာမှာမရှိဘူးတတိသိအကောင်းတယ်တခြားတခြားမတိရိယတန်တမ်းမှာလေးချက်မှုမမြားပြခဲ့ဘူးဆိုရင်ပြောပြတာရှိကောင်းရှိနိုင်တော့လဲအရှင်အနန္ဒဂုရုမြတ်ကမိမိဆောင်ထားတဲ့တရားတွေနဲ့ပတ်သက်ရင်ပြောပြမှုလုံးလုံးမရှိ
天下心里坚强的力而更加更多我别人也得比大伯哥也很多阿邦多的阿南达的阿达中阿米亚中去的把他的力量留我别人也得要多个上家面所上场来的的力把我阿妈也得的力那么一个阿妈也得的力学人为的地带的不能看给他阿妈也得的力没有好的了好不好给那这个那么多给你们的一点点一旦那个比特为妈妈的我看到比特那个地方的那些地方安南多比特为切大洋多妈妈的我看到比特那个地方的那我不要好家阿里阿里不把这个地方那一地阿里边的西家公道阿里阿里的比特我看到阿邦多边ये दीदा आनंदो अजे आनंदा भी अधिहि इदा दी आनंदा मध्ये सदिका एका अदासो अम्यासो फिबावे ई गति मंडक बयाजी हो हो दो मुदे दियाजी हो दे अदै पुब्बा तखरा दी को तीस्व नैं दी अति विज्ञान तुमा छिले बया बा हो निले तरा को पुब्बा टाइ पौ टाइ पौ टाइ एखरा टाइ एखरा टाइ अकों लों थो ट्विन दी every thing that the adinya anga asin ananda guru myat ma akong song phit belo le tatam aya miwa sanya dhamma ekapatti tatawa tatthibada tahata nikananda tathara gatita niyami lewa tabbaparani sanati tatama gati mandana ekona bhasato aya miwa sanya dhamma e asin ananda guru myat dita phin ekapatti buddha khunai tatawa yati ve tatthibada tahata ni pongpong chong tong tho ko gananda ti ro mu ka ti si do tathara phaya si ni gati da niyami ni wa ho jaro mu a do ni la a dai da ni ye ho jaro mu a di niyama a dai da ni tabba brani khali o do lo so gong tho buddha ko sana ti ti si ve i tatama cho chong gati mandana प्रयासी हो हो जाता मुआदी अदै पुब्बतो को दिशा नहीं दे अदि बिन्या सिखा कौन तो प्रयासी इन्हीं दावन का जो दे एको नाम अदाजो अम्यासों दिशा तो फिया बे ई वापिस लड़ूगा गड़ी मांडा या मा इधर याद रे प्रयासी का बुद्ध कुमार या दिव्य दिया होले होले लोग के बुबंग छोंडों को दिन नहीं दे स्वा� हो जाता मुझे नियम लंचाओ अंते पु आलों को गोगन जाता दिले भैया सिंगा बंसी ने जिले ने ज्यादा है सोतोले देखो देखो नियम दिया लोगों लेने में में हो देने सो आशीवार पलों पे भैया सिंग लेने में में हो बैठे हो लाइक पुदें पुदें को दलों में मजा अगों
and the Adivani the Vasilijan told me, the Adi Adinyanga. And here Ananda Guramyama Bobido Agam. Daja, Pedi Manda, Vyasi Hode, Ade, Bob, but Ekara, he got this one named the Adivinya, he got a Yahano, a bond of this, here Ananda Guramyadi, Adazo, Umyasam Chido, Mubiane. Not a good Didi Manda. Ida Jagan Bikowi Mamma Dawaganda Bikuna Didi Mandana Yadida Anando Bikowi Chedayando Mamma Dawaganda Bikuna Didi Mandana Mafia Idiazga Dogo Dijin Santa Jayo Padre Zajine Mafia Abitu Logi into night Lola Wuria Sija Gonda Yano Abondo Dre Yadida Ananda Aji Ananda Di Adihi Eda I Ananda Di Ga Ega Andazo Amya Somshibe I Payasiye Divi Dawagari Dehma Launa Variya Jima Do Mude Divi Dawagari Nyasa Shija Vare Hari Launa Variya Jima Re Niyama Dihi Ananda Guramya Gale Iride Jale Adbe Belu Ajongwa Yashidre Lubyambi Sansi Jila Jekha Sadiwasayada Mada Buddha Vasana Oganana Variya Disayana Variyasa Dharana Variyasa Dadu Ubadana Variyasa Inyihi Adrida Hodi Dadamaditi Madana Egonama Sado Sadiwasayada Mada Toshi Ananda Gromya Itana Naitale Buddha Vasana Vyasi Idiyasga Dogo Oganana Variyasa ဒေယုဂျင်း၌လုံလောက်ကြောကိုအထောက်ကျင်ဝရိယဒီလကောင်းဒေဇာယနာဝရိယစာဖျားရှိဒီရတော်ကိုရုပ်ဖတ်တရဇေကြီး၌ဂျီမာတော်လုံလောက်ဝရိယရှိခြင်းကိုလကောင်းဒေဇာယနာဝရိယစာဖျားရှိဒီရတော်ကိုရုပ်ဖတ်တရဇေကြီးလုံလောက်ဝရိယဒီလကောင်းဒါရဏဝရိယစာဖျားရှိဒီရတော်ကိုဆောင်းထားခြင်းလုံလောက်ဝရိယဒီလကောင်းဒါထုဥပန္ဌာနာဝရိယစာဖျားရှိကိုပြုစုလုံကျင်းခြင်းလုံလောက်ဝရိယဒီလကောင်းအတ္တိရှိ ဘုရားရှင်ရဲ့တရားတော်ကိုတည်ယူတဲ့နေရာမှာရှင်အနန္ဒဂရုမြတ်ကအလွန်လုံးလောက်ဝရိယကြီးမာတော်မူတယ်ဘုရားရှင်ရဲ့တရားတော်ဒီကိုတည်ယူပြီးတဲ့အခါတည်ယူထားတဲ့အတိုင်းရုပ်ဖတ်တရဇေတဲ့အပိတ်မှလည်းရှင်အနန္ဒဂရုမြတ်ကအလွန်လုံးလောက်ဝရိယကြီးမာတော်မူတယ်ဘုရားရှင်ရဲ့တရားတော်ဒီကိုတည်ပြီးပြီးရုပ်ဖတ်တရဇေလည်းပြီးပြီးအဲ့ဒီတရားတော်ဒီကိုမမေ့မပြတ်အောင်ဆောင်ထားတဲ့နေရာမှာလ
mara muware, pone the luna waria, gimara, benatana, letana. That is me, if you look good, abide my luna waria, gimara, your hodra. The guide yoga, pony was some little duga, a boziga, yodore. Simpia, the little lady, chiria, muida, a me, muvida, balupole. Come, good, you will move it up here. Do got a pony hero of your cardanam. Hoga, that guide. เออตนก็ก็ไม่รู้ว่าดินเล็ดดิฉีเนี่ยก็อมีนี่ก็ไม่ทุบไปเลยครับว่าจะมีตุกก็เอาให้บายาเยอะเลยห้มหุ่นน่ะดูหาดูดีกว่าเลยเนาะอุ๊ยเสียนั้นน่ะกูรอญาติก็ตุ๊ยเล็ดดิฉีเนี่ยก็บาดแล้วพญาชินเตียเดี๋ยวนี้ก็ตีนอยู่พญาชินเตียเดี๋ยวนี้ก็มันไม่มาเปาะอ๋อส่งทางไหนก็พญาชินก็ปิสุลุกด้วยก็ไอ้ดิเล็ดดิฉีนี่ตุกก็ยัดละแก ยิ่งมาเด็ดลงหน้าวิญญาณยิ่งมาเด็ดบุคคลเรียกมาเอเชียอันนั้นเด็กกรรมยันดีอันนั้นก็มีสังเพียบยันเนี่ยนั่นเด็กคนนั้นเด็กคนก็อุปนักอีดีเด็กคนก็อุปัตถะเบียร์ยิ่งมาพิสูจน์ลงด้วยอภัยมาลงหน้าวิญญาณยิ่งมาดีเช่นเด็กเด็กวิโรเลยอีดีเด็กคนพิจารณาทับีอันนั้นวิโรมูเรอีดีเด็กคนมีคุณแม่มาตวากันนะเบิกคนนะอุปัตถะกันนะ ยดีจาอนันโตภิกขุวิสิตายันโตมัมมะตวากานะภิกขุนะอุปัฏฐกานะงาพะยัญชินอาภิสุทุกข์ติงาพะยัญชินติภิตวากะยะหังอะปองโตติยดีจาอนันโตอะจิอนันทะติอะทิสิเอตัยอีอนันตานิกะเอกะอะตาสงอะมะสงผิดบะวิอี
ငါဘုရားရှင်ကိုပြည့်စုံလို့ပြောနေတဲ့တပည့်တော်ဘာကရင်များစွာရှိကြပါတယ်အဲ့ဒီပြည့်စုံလို့ပြောနေတဲ့ဥပ္ပါထကရဟန်းတော်တို့တွင်အာနန္ဒာဒီအတ္တသောအညာဆုံးဖြစ်တယ်ဘာဖြစ်လို့လဲတထာဂတဥပ္ပါထံတော်စေတနာအင်းညေတဥပ္ပါထကဘိက္ခုနာဥပ္ပါထနာဂါရိနာဥပ္ပါထဟိဣဒ္ဓဣဒ္ဓဤအရှင်အာနန္ဒဂရောမြတ်တိကတထာဂတဘုရားရှင်ကို ဥပ္ပန္နံတော်ပြုစုလုံကျွေးတော်မူခဲ့သည်ရှိတော်အင်းမြေတံဥပ္ပထကဘိက္ခုနာအကြအကြလောဘရခြင်းအာပြုစုလုံကျွေးကြကုန်သောယဟန်တော်တို့ဤဥပ္ပန္နံဂါရိတပြုစုလုံကျွေးသောအချင်းအားဖြင့်နောက်ဥပ္ပတဟိပြုစုလုံကျွေးသည်ကမဟုတ်ပေ။အရှင်အာနန္ဒဂရောမြတ်ကဘုရားရှင်ကိုပြုစုလုံကျွေးတဲ့နေရာမှာ အကျအကျသောယဟန်တော်တို့ပြုစုလုံကျွေးတဲ့အချင်းအားဖြင့်ဘယ်တော့မှပြုစုလုံကျွေးမှုမလုပ်ဘူးပြုစုလုံကျွေးတာမဟုတ်ဘူး။တကယ်ယဟန်ကြီးရဲ့ပြုစုလုံကျွေးပုံနဲ့အရှင်အာနန္ဒဂရောမြတ်ရဲ့ဘုရားရှင်အပေါ်နဲ့ပြုစုလုံကျွေးပုံကမတူညီဘူးဘယ်လိုမတူညီလဲ။အင်းကြီးဟိတတံကတ္တဥပ္ပါဒန္တနာစီရာဥပ္ပါဒဟိတု အင်းအထက်တပါကုန်သောယဟန်တော်တို့ကတထာဂတတထာဂတဘုရားရှင်ကိုဥပ္ပန္နံတာပြုစုလုံကျွေးကြကုန်သည်ရှိသောစီရန်ဂျာမင်းသနာဥပ္ပါဒဟိတုပြုစုလုံကျွေးမှုမရှိကြလေကုန်။ဘုဒ္ဓနာဖျားရှင်တို့ဤမနန်းစစိတ်တော်ကိုလည်းပဲဂေတဝါကယုံ၍နာသာဥပ္ပါဒဟိတုလုံကျွေးမှုလည်းမရှိကြလေကုန်။တကယ်တကယ်ယဟန်ကြီးကဘုရားရှင်ကိုပြုစုလုံကျွေးတဲ့ဆိုရင် ဘေဒုမှခက်ကြကြပြုစုလုံကျေးတာမရှိဘူး။နောက်တစ်ခုတခြားယဟန်ကြီးကဘုရားရှင်ရဲ့စိတ်အလိုတော်ကိုသိကြယူနေပြီးတော့ဘယ်တော့မှပြုစုလုံကျေးမှုမရှိကြဘူး။အယံထေရဝါဒဥပ္ပထကနလတ္တဒီဝတ္တတော်ဥပ္ပထကဌာနံလတ္တဒီဝတ္တတော်ပဋ္ဌာယအရထဝရိယဟောတော်ဝါတဏ္ဍာကတ္တမနံဂေတဝါဥပ္ပထဟိတတမဥပ္ပထကနအေကောနမဇတော် အယံထေရဝါဒဤအရှင်အာနန္ဒဂရောမြတ်ကြီးကဥပ္ပထကဌာနံဖယံရှင်အပြုစုလုံကျွေးရခြင်းဥပ္ပထကဌာနကိုလန္တဒီဝတ္တတော်ရရှိတဲ့နေ့အချိန်ကကာလမှာပတ်ထရာဆက်၍အာရထဝရိယအမိအထံကျိုးစံအထုပ်အတော်လုံလဝရိယစီသည်ဟောတော်ဝါဖြစ်၍တထာဂရဏဘုရားရှင်ဤမနန်စိတ်အလိုတော်ကိုခေတဝါသင်ကြယူငင်၍ဥပ္ပထဟိပြုစုလုံကျွေးခဲ့လေသည်။ သတ္တမထေရဥပ္ပထကနဘုရားရှင်အပြုစုလုံကျွေးကြကုန်သောဥပ္ပထကယဟန်တော်အပေါင်းတို့တွင်ဧကောနာမအတ္တသောအမျက်ဆုံးဖြစ်သည့်ဇာတော်ဖြစ်ခဲ့ရလေသည်။အရှင်အာနန္ဒဂရောမြတ်ကဘုရားရှင်ကိုပြုစုလုံကျွေးခွင့်ဆိုတဲ့ဥပ္ပထကဌာနရာထူးကြီးရရှိပါれ။ရရှိတဲ့နေ့ကစပြီးတော့ဘုရားရှင်အပေါ်၌ပြုစုလုံကျွေးတဲ့အပိုင်းမှာအလွန်လုံးသောဝရိယကြီးမှတော်မူတယ်။ ဘုရားရှင်ရဲ့စိတ်အလိုတော်ကိုသိဉ္ဇုံယုံကြည်ပြီးဘုရားရှင်နှိမ့်ဆက်တော်မူသည့်အတိုင်းသာလျှင်အရှင်အာနန္ဒဂရောမြတ်သည်ဘုရားရှင်အပြုစုလုံကျွေးတော်မူတယ်။ဘုရားရှင်မနှစ်သက်တဲ့ဘုရားရှင်ရဲ့စိတ်အလိုတော်နဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့ပြုစုလုံကျွေးနည်းဖြင့်ဘယ်တော့မှမပြုစုဘူးမလုံကျွေးဘူးနော်။ဒါကြောင့်ဘုရားရှင်ကိုပြုစုလုံကျွေးတဲ့ယဟန်တော်အပေါင်းတို့တွင်အရှင်အာနန္
ဒါကရှင်အနန္ဒဂရုဏ်ရရရှိတော်မူတဲ့ဣတိရေငါးဌာန်ဖြစ်ပါတယ်ဒီဣတိရေငါးဌာန်ကိုရှင်အနန္ဒဂရုဏ်ရရရှိအောင်ဘယ်လိုကြိုးပမ်းခဲ့ပြလဲဒီလိုအထက်တန်းကြားတဲ့ဘဝတစ်ခုရရှိအောင်ဘယ်လိုကြိုးပမ်းခဲ့ရတယ်လဲသူကြိုးပမ်းခဲ့တဲ့လုံငန်းခွင်လေးကိုဘုန်းကြီးကပြောပြခြင်းလို့ပါနော်အဲဒါသူကဘယ်လိုကြိုးပမ်းခဲ့ရလဲဆိုတော့သူကကမ္ဘာတသိန်းရဲ့ခြေပြီးတော့ပါရမီတွ
ไอ้เนาะเวบงเวบะกะนิณะอะภิโตกะบารมีภิเกเรโลมิ่นเนาะอีโดกีระตะตะละหะตะมัตตะเกกะเปปะรุโมตระนะมะตะทะยะตะตะลอกเยอุปิสีอีโดตะตะละหะตะมัตตะเกอีกะบามะเปียนเยยะตะเกติจิโตกะบาตะติงแท้ไหนปะรุโมตระนะมะตะทะปะรุโมตระมีจิโตเปยะเกติลอกีลอกะเนอุปิสีปิ่นทงปะปะทงหมู่แกติบี ဤကဘာကနေပြန်ပြီးရေတက်ကြည့်မယ်ဆိုရင်တော့ကဘာတသိမ်းထက်မှာဗြဟ္မမုဒ္ဒရာဖျားရှင်ပွင့်တော်မူခဲ့တယ်။အ
Tada handavari nama nagra hodi nana nama raja pita tumira nama divi mada hodi nada udra kumara nama hodi Tada dho payasi I handavari nama nagra handavari ami shisha myodi hodi muifaya muifaya myopshita levi Padu mudra miya payasi muifaya mudra miyoga handavari myopshita Nanda nama raza nanda ami hita vyanjitika bita bhagamero di hodi pika devi Padumurda vya alondoyam Phagyanga nanda mingi pita Dumeda nama devi dumeda ami hita vyanjitika madamero di hodi pika devi Dumeda ami hita vyanjitika Padumurda vya alondoyam mero di pipare Vari dada udra gumaro nama ahodi vari dada phya launto diga Udra gumaro nama udra daroda mili ahodi phika devi Phya launto ye name yengara udra phipar na Nabai ma phya phita mure nega ni sabi Yeji bhago chiro chale dine dvya netwe brahma jarika Aunga khantare adwe Badu maane udra naku bambiro But do Mogra Payasin, so we are little Kojim, no? Okay. Either Budu Mogra Nazar here, along the Muhalavi, the Buddha Dada, Divadim, Havi, Nikamana, Nikamaba, Bizidua, Badana Manu, your daughter, Gomen, had up in your damn Badawa, and Nikaza Dandara, the Udana, Udana Dawa, the Daha, what he banning there with Dinami Dawa, but then we are into Vidami, the Bada, Vidniheri. Tadho phya alandodhi bhogata dayarana izada jivati mufare ninhai Mahavi nikhama namyata dhatva jengo nikhama dhatva dhamu gaye Babasai java yaham jirva muhe Tadho nyata nyayabu yantamata vipadana padayana Lunga yako anu yokta jichan joko pamya ato dhamu gati sito Ano gamena asyanta phya tabi nyata nyanamyata padawa sayo dhamu gati sive Anikazadi dandarandi udana anikazadi dandarang ito sada umamyopwe udasakako udane doamyajwa viwe Padahan kone yato kala balong bori balenge bori bese miyato blengwe senai Widi name dawa achuigo golong zeke vino Patawiyam yinye hachambe dami thavi am Patawiyam yivo hachambe dami thavi am iti ito limparan shirago vini hari sishu sangyunga levi Paya along dok no? Udha da zada divade daira nali da umuifare nimave. Mahavi nikhama nam yanda dhata chengo nikhama dhata dhamu gaye babise dhava yajati yaham jive. Daira nali da umuifare nima dhata dhamu re. Nyanda dhata chengo dhata dhamu vitho nimave balodre yaham jiro muve. Pandero yese la jila lo yojane la. Dua yesen de solusian dan tapi nyandanya ya barom na banyak hemu di ni mata air nali de umur eh di dalam dah ke biru tu tuan naik ni solo pun juga di ni pun mukang kau mana kita tinggal ini berjauh dekat kau kan cuma ini amat jauh jauh na dua bangai demi ni ni sini dah biru tu belum mulai sebab tinggal ini dengan mai ini kan kena kena lah jauh jauh na Ayo kunjungan itu apa ni? Ini bonsan sini apa sih? Percaya jangan sehingga tidak ada mana habis orang bapa ya. Macam ni mahu lagi lebih jam jauh. Penerang program program. Ini mana yang dari mulai ini berdua terjadi. Laga bengkak jin atau yes terlalu jinnya. Tapi ni terpakai jin atau. Asyik jauh lah ni. Dengan asyik jauh lah ya. Merah tu awak bapa dia terawa abang ni bapa ya si aduh macam tu lah. Kini depan kita agama, no? Agama esok negara sini nega agama bobi esok mami mula ni ni. Esok ni nesraga. Bayar siingo ajang view biru siapa udah kromia le, dan ramu dia juga maju dengan jauh dua muka le. Yang daraya uzang ni le mimi abang dulu, dan ramu dia juga di macam jauh jauh le. Ajuh ini mula mula nasi le, kamera file. Dua-dua lah mimi ni negara, tapi ni. Jodoh saja, tapi mana mesti milih. Nampak macam tu sama, tanjung mahu saja aku lah, tanjung saja. Anjara anjara, di sini cibi jodoh mendarat, boleh jadi selidik sih kebar.
นะเจ้ามาอุทธรณ์นี่แหละหลุดได้นี่แหละตะกวาตัวอดีตนี่ชีวิตจดจําวินทอดเนี่ยแหละโทษตระวารีเนี่ยดาวดาวเพชรทุกข์มาทนอยู่จองแล้วไม่ผิดกูล่ะผิดเด้ท่านเจ้าเยอะเสร็จเนี่ยปงสันน่ะไม่เข้าบ่กูดาเลยมวยได้นี่เมียตัวจดเสร็จขึ้นจดเสร็จเด้จดเสร็จนี่ไอ้ทิงกันยังหันอยู่เด้ยังหันอยู่พี่แล้วแล้วมึงเนี่ยยังยังชีวิตไอ้เด้ตําตะอุบัตนะบาวนานี่ก็อภิเษกจะอัตถุโดมุบาเร อะเสียอันใดจึงจะเจอกับปัญญาอัตถุโดมุระอัตถะตะปิญญุตะญาณโตไส้ตัวเลยตะปิญญุตะญาณโตยกขึ้นไปได้อาชิงคามาอานิกะสัตติตันตระตันตะวิตะอานิปิตังกหกะระโกวิตันตะทุกขะสัตติปุณาปุณังสัตติติวัญญ์ญ์ลุ่นๆวัญญ์ญ์เผออุตังสกะริก็เมียจ่าတော့มุแก่บาเรวัญญ์ญ์เผออุตังสกะริเมียจ่าปี้เลยนะคนเนี่ยเดียวตัวนี้นะคนเนี่ยใจในบ่นี้บ่นี้เป็นเช่นญาติตัวบลิ้งผู้แท้มา อะระตะโพธมะบะอัสสะชีเดตมะบะเดวินสะรอมูปิรออะชิงโกกุลุนสิแกบาเรคนเนี่ยหยอดเดนี่จ้ะรอมหาปะตวินมีนี้บ่ตุงาชีรอฉะรอเมสุเดยีเยจิเสชีรอโกมีนี้เป็ดตุชิชุซอยไล่บิซันเนี่ยเนี่ยอะชิงกาบาเสเดอันทะปะทะวินเมนีจะ เป็นเดียวว่าพ่อเคยเห็นเหตุการณ์เอาในอุตตรปรมานังสวะเขียนผิดต่ออภิญญาผิดต่อบรมมาบรมมาจาบันนี่อุตตรที่พระบ่อยู่ลาแก่เลยบีมหาปฐวีมีนี้ก็ชี้แจงในสุขิชี้ก็ชี้สุขสังไรกันเนี่ยเป็นไงเถอะมหาปฐวีมีนี้ก็พ่อเคยผิดแล้วเป็นประมาณนั้นชี้ในเดบรมมาจาบันนี่ก็บอกกันเนี่ยบอกอะไรผิดต่ออุปการขันยตาผิดเนาะแต่ดูปัญญาบกบะปฐุมุตรตรีวันปัญญาเยิก จันทบรมจาวันนี้บทเวลานี้ก็อุปาทายะอสวะปิเวบกวาบรมโลชอบาติเพียงพยัคฆ์นี้บรรดุมุตระติวาบรรดุมุตระพยัคฆ์หูเยตาเห็นโลกิโลกะเนี่ยปัญญายิกาเห็นจ้ะรอมุกะเลยบีมูลนามะก็อุตระบรมจาวันนี้ก็เลยถั่วตาแล้วก็อสวะปิเวบรรดุมาเนี่ยอุตระณคุก้องได้ดอบรรดุมุตระพยัคฆ์ซื้อพี่แล้วโลกะมาเทศน์แก่ ตัตตะดีวะลาสัตตุสาโตสะด้วยเอกตาวกะเหตุตัตตะโทปุรุโมตระพยัญชนะดีวะลาสัตติวะละละกังตุสาโตสะตุสาตะละกังด้วยเอกตาวกะ2ปางคงตัวเอกตาวกะมะเทโตติเหตุงผิดแก่จะเลยก็มีปุรุโมตระพยัญชนะเอกตาวกะนี้2ปางตะบากะดีวะละตะบากะตุสาตะเด้เนาะ อานิดาสะอัตตมาสะด้วยเอกวตาวิกาพระยะบรมบุรุษพระญาติมาเอกตาวิกาขอได้อมยุตมีไปมาเวคขณีมา2ภาษีเด้ตะบะอมิตาตะบะก็อมิตาตะบะก็อัตตมาเด้เนาะตุมนานามะอุปาทังก็ตุมนานามะตุมนะอมีสีต่ออุปาทะก็พระญาติอมิสุโลกิติอุปาทะกะยะหันโตติหอติผิดแก่เลยบี ปุรุโมตระพยัคฆ์อุปัฏฐกะปิสุลุกุขะยะนิเรหันโตกะระตุมนะยะหันโตผิดบะเนาะปุรุโมตระภะคะวะปิโตติงกังกุรุมานะเบกุตันตะทหัตตะปริวาระหันตาวะติหันตาวะนิยะระสะฐานิยะวะตะติปุรุโมตระภะคะวะปุรุโมตระพยัคฆ์นี่ปิโตติงกังภะคะเมโตจีโกชิญญะขึ้นก็กุรุมานะปิโลติผิดเวเบกุตันตะทหัตตะปริวาระยะหันตะติงฉายันเลยยะ ฮันดาวันนี้ยาราชาณียาฮันดาวรีมินิปิเนวะตะติตะรินทุสันติโตมุกะเลอีภะกะเมรอผิดเนี่ยนันทามินิก็ชี้เหมี่ยวเลยแต่ด้วยยะฮันโดบังตะติงฉายันพี่รอพระยาชินก็เลยฮันดาวรีมินิปิมาเป็นตะรินทุสันติโตมุกะบาเรเนาะกะนี้ก็บาดาปะนาตะตุปะนากุมารอธรรมอัตตันโทปุรุโมตระพระยาชิกะนี้ก็บาดานิงเนผิดต่อปกติกะตุมนากุมารอธรรมตุมนากุมาระ ตุมนันตรุธาอมีสิติอหติผิดแก่เลยบิพระยาชินญีวินเวสระกะรอผะดูมีกวยริผิดก้องผิดไปเนาะตัตตะราชะหันตวะติโตวิวิตังโยสนะตะเตโภคกะมะอัตถะติตัตตะโทตุมนะเมนะอาราชะนันทะภิมิญญะกะหันตวะติโตหันตวะริมีบิรอมะวิตายโยสนะตะเตยุสนะ 200 เวกว่าก็อย่างไหนพอกากรรมผู้สัญญาสักก็อัตถะที่อนึ่งแก่เลยบิตุมนะเมนะก็พระอยู่มีเวผิดนี่แหละเนาะดีตุมนะเมนะก็นันทะบัญญีก็เลยหันตวริมะยุสนะ 200 กว่านี่แหละอย่ามายวาซาอนึ่งไปทับไป
ကတ္တရှင်ကတ္တရှင်အာကန္တဝပိတိသသတ္ထယသထာရေသဗ္ဗတ္တိသောထိုလုံးသူမနာမေတ္တာတိကရာရှိကရာရှိယံခယံခအာကန္တဝလောင်းယေပိတိသဖာကမေရောဘောလကောတထာရိသဘဒုမုဒ္ဒရာဘုရားရှင်ကိုလကောပတ္တတိဖွင့်မြင်လေရှိပေ၏ဤသူမနာမေတ္တာကလည်းတခါတည်းဟာနာမိနိဗ္ဗာန်လာလာပြီးတော့ဖာကမေရောနေ မဒုမုဒ္ဒရာဘုရားရှင်အမကြာခဏဖုံးညော်လေရှိတော့ဒီနေရာမှာဩထေရဗဒနော်အထေရကရကတော့ဒီသုမနာမင်းသားဒီဘဒုမုဒ္ဒရာဘုရားရှင်လက်ထက်မှာသက်သင့်ပြီးတော့ဗာရမီမျိုးစေ့ကိုကျက်ချက်တင်ပြုတ်ဒီမဟုတ်ဘူးဩရှိရှိဘုရားရှင်တို့ရဲ့တဏှာတော်ထဲမှာလဲကတ္တဓိကရအခေါ်တဲ့ ပြုတ်အပ်ဖြင့်ပြီးတဲ့အဓိကရကောင်းမှုကုသိုလ်ဒုတိယရှိခဲ့တဲ့သူတော်ကောင်းတူဖြစ်တယ်ဆိုပြီးတော့ဖွင့်ဆိုထားပါတယ်ဒါအဓိကရကောင်းမှုကုသိုလ်စရကတလောကလည်းပြောခဲ့ဘူးပါတယ်နော်ဘာကိုအဓိကရကောင်းမှုကုသိုလ်ဘာကိုအဓိကရကောင်းမှုကုသိုလ်ခေါ်တယ်လဲဆိုရင် နိဗ္ဗာန်ကိုရည်ရွယ်တောင်းတာပြီးပြုစုပြုထောင်ခဲ့တဲ့ကောင်းမှုကုသိုလ်ကိုခေါ်တယ်တကယ်အထင်ကြီးကောင်းမှုကုသိုလ်ကြီးတယ်ပဲနိဗ္ဗာန်ကိုရည်ရွယ်တောင်းတာပြီးပြုစုပြုထောင်ခဲ့တဲ့ဒီအဓိကရကောင်းမှုကုသိုလ်တွေကိုခွဲတန်းချလိုက်တဲ့အချိန်အပိုင်းမှာနှစ်ပိုင်းထွက်သွားတယ်စရဏမျိုးစင်းနဲ့ဝိဇ္ဇာမျိုးစင်းဆိုပြီးတော့နှစ်ချမ်းကွဲသွားတယ်စရဏမျိုးစင်းစရကနိဗ္ဗာန်ကို
Sarana Miozi, Tana Dila Domata, Azahi, and Jinzi Neve, Azahi, and Lubio Raga, the Kandia, Wimbadra Nyaniga, Aja Ajado Gani, Ajobuya, Akagre, Madinga, Wimbadra Nyaniga, let the Pan Piambido, Boago Jesse Nanga, so I see John Serena Duda, Mavias in Hotaba. What are you doing? We want to know the Cardian Serena Music, a John Winner, the Cardian Wizard Music, Male, a John Winner. Naja, Niado Akilo, Yoraba, no? Droga Uza Conabia, Sige Bare, a Droga Uza Conabia, Male, we want to know Yam Bare. Wizard Music, of course, other Wizard, Shibare Male, we want to know Yanga, Pani, and Daja, we want to know Yan, Serena, Wizard, Napaya, the other cook kit. Naja, Liban, when you went down to be beautiful, you don't have it, Dana Jizzi. Dila Jin Domata, Jin Yoga, Serena Music. Nibangu, you don't have to visit your tone, Wizam Yaniga, Wizam Music Chit, Toto. Yanga, Wibana Yanigunga, Yoga, and Serena Music, Chit, Becamale, Owango, a Jew big, Serena Music, one body. I know any Serena Music, Wizam Music, so that Music Negotiate, Nega, Serena Music, Piazza, the other Gondo, Tihia, Chit, and Dida. Migong Pagong Siagong Dumagong Migong Suigong Do Dishi Yabchite Dita Do Yo Dinganga Bosong Bin Weza Music Garo Eri Migong Pagong Siagong Dumagong Migong Suigong Piyasa Shido Eri Yadro Gong Do Dui Re Chinkama Tu Piyasa Shido Eri Yadro Gong Do Tama Disa Lipa Nisade Yasaka Nanjia Gwe Yashi Yashi Bi Yashi Re Chinkama Tu Disa Lipa Gwe Limya Gwe Tu Tu Di Mi Adra Garo Weza Music Yadang Chit Wisa Music Suraga, she feels you know yet, another or her. Brahma, I said, that is the shit that Yogi had to go hold in Manza Diga, Buji. Nandia, you go hold in Manza Diga, Buji. Toyo Nandia, a Jodia, you go hold in Manza Diga, Buji. A Jodia, you go to Dio Nando, and Isa, I said, Doka, I said, another, I said, you go hold in Manza Diga, Buji, so that they do Nandu, you go to Wisa Music, look over. Ari adi lu nyani wisa music ini dia buku dia kak. Biasa kita hari yadro gong tu ni gue dia jom ni acin kama. Biasa kita hari yadro gong tu kak. Desa lima ni sana dia jaga hujan jada susu malai di situ. Lalu aku pun ni desa lima ko terus demi naik dek suara bolare. Dah wisa music kak sambil birabe. Ari serana music wisa music nak ku sini ane. Asi anda negaranya di sana music, wisa music sudah music kau ni ko sisi pihon sendu itu dah nado dunia lecet sambil ke bule kedai digara, juga ke bule digara kau fokus tu si ke bule drogon tu pihbar. Ayo drogon tu pihsi jauh, kalau bisan dari dengan bisan
ဒီလိုနဲ့ယုဒနာညာလဝိဘဝနေတဲ့ယွာတူရမြို့တွင်မြို့မှာတွားပြီးတော့မြို့စွာယွာစွာမြို့စွာယွာစွာအဖြစ်နဲ့တဝန်ထမ်းဆောင်နေရတနေ့ဘာဖြစ်လာလဲအထေကဒီဝန်တံပိစံတော်ကုပိတော်သူမနောရင်ရောပေတိတိအဒါတုကနဲ့ဧကဒီဝန်တံတနေ့တန်၌ပိစံတော်ပိစံတရေအရဒီကုပိတော်၆ချာတိဖြစ်ပေသူမနောသူမနာမင်းသားဒီရင်ရော နန္ဒဗိညိအာပေတိတိသရင်္ဇကစေဖို့စေ၏ပိစံတရိတ်တော့သမုန်ငံညီဖြင့်လှုပ်ရှားနေတဲ့အကြောင်းနန္ဒဗိညိတံကသူမနာမင်းသားကသရင်ဖို့လိုက်ပါれရာဇာတုံမယတ္ထကသမ္မာထဗိတော်ဒီပတိပေတိပေတိသည်ရာဇာနန္ဒဗိညိမြတ်ကမြေငါတိတ္ထထုံနေရဟဲ့တုံသင်္ကိုကတမဘက်ကြောင့်ထဗိတော်ထအပ္ပတနိဣတိဤသို့ပတိပေတိသည်တဖန်သရင်္ဇကပြန်ဖို့စေ၏ သင်္ကိုအဲ့ဒီမှာငါထထားတယ်ဘာကြောင့်ငါထထားတယ်ဆိုပြီးတော့ဤသရင်္ဇကကိုပြန်ဖို့စေသောသရိဥပတမေတဝဥပသံတော်ဒေဝသနာပတ္တောတိရိညောပေတိသောသူသူမနာမင်းသားသည်စောရိသဘုံသံဃံတော်ကိုဝိတ္တံဥပတမေတဝညိအေစီပြီးဖြင့်ဒေဝအရှင်မြတ်သနာပတ္တောသနဘုဒ္ဓေကဥပသံတော်ညိတဲ့လျက်ရှိပါ၏ဤသည်ဤသို့လျှင်ရေညာနန္ဒဗိညိအာပေတိတိသရင်္ဇကဖို့စေ၏ သဘောတကံဒီကိုညီအောင်နှင်းနှင်းလိုက်တယ်နှင်းနှင်းပြီးတဲ့အချိန်ကမှအရှင်မင်းမြတ်သနဘုတ်တိုင်းငယ်ကတော့ညီသက်သွားပြီးဖြစ်ပါတယ်ဆိုပြီးတော့နန္ဒမင်းကြီးတံကိုသရင်နေပို့စေတယ်ပို့လိုက်တဲ့အချိန်ကကြတော့ရာဇာတော်တော်ဒီကမမဘုတ်တော်အာဂိဆတုတ္တိအာဟာရာဇာနန္ဒမင်းကြီးမင်းမြတ်တိတော်တော်နှင်းတဲ့အာတော်စိတ်ဓာတ်ရှိသည်ဖြစ်ပေမမငါဤဘုတ်တော်သာယရဏာတိဒီကနှင်းမြန်စွာအာဂိဆတုတ်လာစေ
ြင်းကြီးကလည်းအလွန်ကျဉ်းတတ်သွားတယ်။ကျဉ်းတတ်တဲ့အတွက်ငါရဲ့သားတော်ခန့်မြန်မြန်လာခဲ့သည်ဆိုပြီးတော့သူကအမိန်တော်ဆင့်ခေါ်လိုက်။ဆင့်ခေါ်လိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲ။တတသဟတမတအမိဇာဟုတိတတထောသူမနအမင်းသားဟာတတထောသူမနမိတန်တန်၌သဟတမတတထောင်အတိုင်းရှိရှိကြကုန်သောအမိဇာအမတ်အမတ်ရောက်ကြတော့ဒီဟွန်ဒီထင်ရှားရှိရနေကြလေကုန်ဤသူမနာမင်းသားမှလည်းအတိုင်းငါအမတ်ကြီးကတထောင်လောက်ရှိတယ်တထောင်ရှိတော့ဘာဖြစ်လဲသောဒေဟိသတိအန္တရာဖကေမန္တေတိသောထသူမနာမင်းသားဒီဒေဟိထိုတထောင်သောအမတ်တို့နဲ့တတ်တယ်နိတော့ကအန္တရာမကေလက္ခိစัจ जा နဲ့မန္တေတိတံမင်းလေဤလက္ခိစัจ जा မှဒီအမတ်တထောင်နဲ့အတူတံမင်းကြီးတယ်ဘယ်လိုလဲမေဇံပိတ္တတုထောတသေမေဝရဒေတိကိင်္ဂနာမိတိမေဇံကယိပိတ္တဖကမေရောတိတောထောနှစ်သက်ကျင်တတ်သည်ဖြစ်၍မေင္ကအဝရံစုတုစုမြတ်ကိုသတ်စေတိတိအကရွေပေဒနာကဲ့သည်ဖြစ်အံ။ဂိအဘေကဲ့သို့သောစုတုစုမြတ်ကိုကနာမိယူရပါအံ့နိ။ဣတိဤသို့လျင်မန္တိတိတံမင်းလေ၏။ငါ့ရဲ့ဖကမေရောနန္ဒဗိမင်းမြတ်ကြီးကကျင်တတ်တဲ့အတွေ့ငါ့ကိုအကရွေများလောရစုယူစေဆိုပြီးဆုပေးခဲ့မယ်ဆိုရင်ဘယ်လိုစုမျိုးကိုငါယူရမလဲဆိုပြီးတော့တိုင်ပင်ကြနော်အထနဧကေသေဟတေကနတအတ္တကနတသနဗရကနတသတ္တယရဏာနိကနတအတိအဟံတို့အထထောကနေနန္ထောသူမနာမင်းသားကိုဧကေစီအချောသောအမတ်တို့ကဟထိစင်းကိုကနတယူတော်မူကြပါကောအတ္တမင်းကိုကနတယူတော်မူကြပါကောသနဗရံသနဗုတ်တငယ်ကိုကနတယူတော်မူကြပါကောသတ္တယရဏာနိယရဏခဏပါသောကိုကနထယူတော်မူကြပါကိုဣတိဤတို့လေအာဟံတို့အတိအတိလျှောက်ထားကြလေကုန်ပြီအိမ်မှာအမတ်တွေကလည်းတချို့အမတ်တွေကစင်ကိုယူပါဆိုပြီးလျှောက်ထားကြတယ်တချို့အမတ်တွေကလည်းမြင်းကိုယူကြပါတချို့အမတ်တွေကလည်းသနမုတ်တိုင်ငယ်ကိုထပ်ပြီးတို့ချက်ပြီးယူပါတချို့အမတ်တွေကလည်းယရဏခဏပါကိုယူကြပါစသည်ဖြင့်ဒီလိုအမျိုးမျိုးအကြံဉာဏ်ပေးကြနော်ဒါဒီလိုအကြံဉာဏ်ပေးနေတဲ့အချိန်ကကြတော့တချို့အမတ်တွေကဘယ်လိုအကြံဉာဏ်ပေးကြတယ်လဲအမရိတုံမေပထဝီတရထဗုဒ္ဓနာတုံမကတဏံဒုလဘလက်တမီစေတံတပ္ပံဘဟာယကမဏိယပုံညမေဝဧကံအာဒာယကမဏိယသတ္တမဒေဝီဝရံတရမတိတေမတံပတုမௌဒရဘဂဝန္တဥပဒတဝရံကနထာတိအာဟံတုအမရိအချွတ်အချောသောအမတ်တို့ကဒုံမေအရှင်မင်းသားတို့တိကပထဝီတရထမြေပြင်ကိုအစိုးရသောနန္ဒဘိညီဗုဒ္ဓတယရဏတို့ဖြစ်ကြပါကုန်၏တချို့အမတ်ကြီးကအကြံဉာဏ်ပေးပြီဘယ်လိုလဲအရှင်မင်းသားတို့ဟာမြေအမြင့်ကိုအစိုးရတဲ့
နန္ဒဘိညိယတရဏာတိဖြစ်ကြပါရဲ့ဒုမကအရှင်မင်းသားတို့အဖို့တဏ္ဍာရှိတဲ့ဥစ္စာတိကဏ္ဍဒုလဘယခေသတိကမဟုတ်ပေအရှင်မင်းသားတို့အတွက်ပြောမယ်ဆိုရင်ဤသည့်ဥစ္စာသူရကရရခဲ့တဲ့သဘောမရှိဘူးအိဒံလက်ဓမ္မီယရှိပါတော့လည်းပဲအိဒံတော့ပါဤလောကသောရှိတဲ့ဥစ္စာကိုဘာဟာရပယ်ဆုံးရွယ်ကမဏိယံတွားရမယ်သဘောသာဖြစ်ဖြစ်ဤသည့်ဥစ္စာရခဲ့မယ်ဆိုရင်လေဒီဤသည့်ဥစ္စာအလုံး
ဒီကံဘုံညမေဝတခုသောကဟောကုသောဂောဒာနှင့်အာဒယယုဆောင်ဖြစ်ကမဏိယံသောအတိဟောဒီဖြစ်၏။သရဝတုဒိဉ္ဇဉ်ဉ္ဇီမြေဆိုလို့ရှိရင်မိမိပြုစုပြောထောင်ထက်တဲ့ကောင်းမှုကုသောဂောဒာနှင့်ယုဆောင်ပြီးဘဝတစ်ပါးသွားရမှာဖြစ်တယ်။တတ္တမထောကြဒေဝေနန္ဒဘိမြတ်ကြီးကဝရံဆိုလို့ဆုံးပြကိုတရမဏိပေသနာတော်မူခဲ့သည်ရှိသောဒီမှာတော့ဟောပြီးတော့လာတော့ကလပလုံး ဘုဒ္ဓမောဒ္ဒဘဂဝန္တံဘုဒ္ဓမောဒ္ဒရာဖျက်ခြင်းကိုဥပဋ္ဌာတော်ပြုစုလုံပြေအန္တောကဝရံဆိုလို့ဆုံးမြတ်ကိုကနထယူတော်မူကြပါကောဣတိဤသောအာဟံသို့အကြံပေးသက်ကလျှောက်ထားကြလေကောဤဒါကြောင့်နန္ဒဘိဉ္ဇိကနှစ်သက်ကျင်းတတ်လို့လူရာစုယုံကြည်ဆိုပြီးဆုလုဆုမြတ်ပေးသနာတော်မူခဲ့မယ်ဆိုရင်ဝါရင်သုံးလပတ်လုံးဘုဒ္ဓမောဒ္ဒရာဖျက်ခြင်းကိုပြုစုလုံပြေဖို့ရန်အတွက်ဆုလုဆု
မိတ္တနာမိတ္တစေတံအတိဒုမိယပဏဥပါတိတယံဂရိတမိတိကန္တဝပိတံဝတိတဝပိတရအာနိဖိတဝမတကေဆုံးဖိတဝဝရန္တိဗုဒ္ဓတိမိတိဥတ္တဣဿမဟံဗန္တိဣဿမဟံမဟာရဇဘဂဝန္တတိမသစရိပိစီဥပဒ္ဓတောဇီဝိတံအဝံဇယကတောဣမမေဝရံဣမမေတိဝဝရတိဟိတိအာဟာသူရပြောတဲ့စကားလေးပဲနော်သောထောသုမနမင်းသားဒီတုံမေအရှင်အမတ်တို့ဒီကမေဆံကဤကလျာဏမိဒ္ဓံမေကောင်းဆွေးကောင်းတို့ဖြစ်ကြပါ၏ကုန်၏ဘုရင်မတော်ဘုရားရှင်ကိုဝါရင်းတုကဘာလို့ကုစုလုတ်ွေးဖြင့်ဆိုတဲ့သူ့ကိုတောင်းမှပြောတဲ့အမတ်ဒီကိုသူကပြန်ပြောနေတယ်။မင်းအမတ်တို့တစ်ခါရငါရဲ့မင်းကောင်းဆွေးကောင်းတွေဖြစ်ကြပြီလေ။ဧတံဤသူဒီကမင်းငါဤစေဧတံဤဧတံစေတံဤကဲ့သို့သောစေတံမျိုးဒီကမင်းငါဤတန်တဲ့နဲ့နတ်အဖြစ်မရှိခဲ့ပေ။သင်တို့အကြံဉာဏ်ပေးတဲ့အတိုင်းဝါရင်းတုကဘာလို့ဘုရားရှင်အပြည့်စုလုတ်ွေးဖို့ရန်ဆိုတဲ့စိတ်ချမ်းမျိုးငါမှမရှိခဲ့ဘူး။ဒါကသူမှန်မှန်ပြောတာပဲနော်ဒုမိသင်တို့ဒီကဥပါတိတထိုစိတ်ထားမျိုးကိုဖြစ်ပေါ်စေခဲ့လေပြီဘုရားရှင်ကဘာလို့သုံးလားဘာလို့ပြုစုလုံပြုခွင့်ဆိုတဲ့စိတ်ဉာဏ်စိတ်ထားလေးဖြစ်ပေါ်အောင်သင်တို့ပြုလုပ်ပေးတယ်ဧဝံဤသင်တို့လျှောက်ထားသည့်အတ္တကရိတာမင်းငါလိုက်နာပြုခြင်းပါအာသင်တို့ပြောပြတဲ့အတ္တအကြံဉာဏ်ပေးတဲ့အတ္တငါလိုက်နာပြုခြင်းမယ်ဤသည့်ဤသောကန္တဝံတော်ယုပိတံဖာကမေတော်ကဝန်တိတ်တော်ပါရှေခိုး၍ဣန္ဒြာခမဲတော်ဖြစ်တဲ့အနန္တဘုရင်ကြီးကအလင်္ကိတဝါပွေဖတ်ရဲ့မထေရီဥခုံးတဲ့၌ဆုံးပစ်တဝါဆို၍ဗုဒ္ဓဖြစ်သာတည်တည်ဖြစ်သာအဝရံသုတုစုများကိုတည်မိပေးပါ၏ဣတိဤသောဟုတ်တယ်ပြောဆိုခဲ့သည်ရှိတော်ဒါရှင်းရှင်းယဉ်ကျေးမှုပဲနော်ဖြစ်သာတဲ့ကိုငါဆုပင်းမယ်ကွယ်ဆိုပြီးတော့ပွင့်ဖက်ပြီးကောင်းလေးပါဇက်နဲ့စုပ်ပြီးတော့သူ့ကိုပြောတယ်ပြောလိုက်တဲ့အချိန်ကျတော့မဖြစ်လေမဟာရဇာမြတ်တော်မြင်ကြီးဘဂဝန္တံဘုံတော်၆ပါးတည်းဖြင့်ဖြာရှင်ကိုတိမတံဝါပင်သုံးလားသို့ကလပ်ပလုံးသလူဟိပိစီဟိပိစီလေးပါးသို့ဖြင့်ဥပဒဟံတော်ပြုစုလုံးကျွလျက်မိကျွနောဤသီဝိဒာအတက်ကိုအဝန်ဇယံမမြုံအောင်ကတ်တုံးပြုခြင်းကအိသမီအလိုရှိပါ၏။ကောင်းမှုကုသိုလ်မပြုတဲ့ပုဂ္ဂိုလ်ကမိမိတို့ရဲ့အတက်ကိုမြုံအောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်ပဲ။ကုဒီမဝါရင်သုံးတာကလပ်ပလုံးပြင်းစီလေးပါတို့ဖြင့်ဘုရားရှင်အသစ်စုလုံးကြီးဖြင့်မိမိရဲ့အသက်ကိုမမြုံအောင်ပြုလုပ်ပြစေဒီစုတောင်းနော်တခါကြီးတွေမိမိရဲ့အသက်ကိုမမြုံသွားအောင်အမြုံမှမဖြစ်အောင်ပြုစုလုံးကြီးဖို့မကောင်းဘူးလားဟုတ်နေသာကျွေးမှုမရကျွေးမှုအစတည်းဖြင့်ဒီလိုလုံလန်းဝင်နေကြတော့မိမိတို့ရဲ့အသက်ကိုမြုံနေအောင်အမြုံမှဖြစ်အောင်ပြုလုပ်တဲ့သဘောဖြစ်ပါလေနော်ဣမမေဒေဝဝရတေဟိဒေဝအရှင်မြတ်မေကျွနောအာအိမဝရံဤသူတို့သူများကိုဒိဋ္ဌိပေးတရတော်မူပါအိတိဤသို့အာဟလျောက်ထားလေပြီ။နိလဘုရားအမှုရှိတဲ့တန်ခါတော်ဒီဝါထွေးသုံးလပန္နပစ္စည်းလေးပါဖြင့်ပြည့်စုံလူပြုတ်ဖြင့်ဆိုတဲ့ဒီသူတို့သူများကိုသာဖြင့်ကျွန်တော်မျိုးအားပေးတရတော်မူပါဆိုပြီးတော့လျှောက်ထားတယ်။လျှောက်ထားတဲ့အခါကျတော့အနတ္တကတ္တတအိညာဝရေဟိ
ဒါတာခြေသာနတ္တကပိကျင်ခမတကောင်းပြီအိညာအကြတဘသောသူသူဆုံးမြတ်ကိုဝေဟိတောင်းပါခြေသာဒီစုတော့ပြေဖို့မလွယ်ဘူးထင်တယ်တင်ချန်ဆိုလို့ဆုံးမြတ်တခုတ်ကိုရှိခဲ့ရင်ဒိဋ္ဌိသာတခြားစုကိုသာတောင်းပါဒီဝါခတိယနာနာမပြုခဲ့တာနတ္တိအေဝမေဝရန်တေဟိနာမမအိညေနအထောတိဒီဝါအရှင်မိညာခတိယနာနာမတန်ဒီအောက်ချုပ်မင်းတို့ရဲ့ပုဂ္ဂိုလ်တို့မိဒီက ဒွေကထာနာမသကနှက်ခွပြောကြရုံမြည်သည့်မရှိပါတိုင်းမီအုပ်ချုပ်မိလို့နေရှင်မြင်းဆိုတာသကနှက်ခွပြောကြရုံမရှိဘူးဣတိရိဝမေဝရံတေဟိမေကျွန်တော်မျိုးဟာဣတိရိဝဝရံထုတ်ဖျားရှင်အပြည့်စုံလုံးပြုခင်ဆိုတဲ့သူတို့ဆုံးမြတ်ကိုသာနေတေဟိဝေဒနာတော်မူပါဘဒုမုရဒဖျားရှင်အပြည့်စုံလေးပါတို့ဖြင့်ဝါရင်သုံးလကလပလုံးပြည့်စုံလုံးပြုခင်ဆိုတဲ့ဒီသူတို့ဆုံးမြတ်ကိုသာဝေဒနာတော်မူပါ မမကျွန်တော်မျိုးကအင်ဂျင်နာအခြားတစ်ခါတော့ဆူတူဆုမြတ်ဖြင့်နာတော့အလိုမရှိပါဣတိဤသို့အာဟလျောက်ထားခဲ့လေပြီကျွန်တော်တို့ရဲ့တန်တမာတခြားတခြားသောဆူတူဆုမြတ်ဖြင့်အလိုမရှိပါဘူးဆိုပြီးတော့ဒီလိုလျှောက်ထားလိုက်နော်အဲဒီလိုလျှောက်ထားတဲ့အခါကျတော့ရှိရှိယဉ်ကျေးမှုကဆုတောင်းကြီးလို့ပြောရင်တော့အဲ့ဒါတောင်းတဲ့ဆုပေးရတယ်ဒါကြောင့်ရှိရှိယဉ်ကျေးမှုပဲဒါပေမဲ့ဒီနေရာမှာပြန်ပြီးငင်
ဒုက္ခနာတုဇ္ဇနာသစ္စာဘဂဝါနာအေစေတတိမယတိနေပိဂိဟွေတတိတိတဏ္ဍချေတာဘုဒ္ဓနာနာမံစိတ္တံဖျားခြင်းတို့အေစေတော်မိတိကဒုက္ခနာတိနိုင်ခဲ့လာပါပေ၏ချေတာဖျားခြင်းတို့ရဲ့စိတ်တော်အစဉ်ဆိုရကအလွန်တိနိုင်ခဲ့တဲ့သဘောရှိတယ်။တန်စီအကြေဖြစ်ဘဂဝါဘုနောချောမတကင်းဖျားခြင်းတင်နာအေစေတတိအလုံးမရှိသည့်ဖြစ်လက်တဲ့ မြန်မာပြည်ဒိနေပြည်တဲ့အတောင်းနဲ့သူ့ကိုပေးပါတော့လဲပဲဂိမ်းဘွေတတိအတူဖြစ်နေပါလားတဏီချက်သာဘုရားရှင်တို့ရဲ့စိတ်တော်မြည်တိသိနေခဲ့တဲ့သဘောရှိတယ်။အငယ်ကြီးငါကသင်ချက်တတ်တောင်းနဲ့အတန်းသူ့ကိုပေးလိုက်ခဲ့ပဲထားတော့ဘုရားရှင်ကထုံငါပေးတဲ့သူ့ကိုအလိုမရှိခဲ့ဘူးဆိုရင်ငါကသူ့ပေးလို့ကသင်ဘာဖြစ်မလဲဒီမေကွန်းတစ်ခုပြန်မေးအဲ့ဒီခါကျတော့မှသာဓုဒေဝအဟံဘဂဝါတ္တစ
ဒီလိုဆိုရင်တော့ဘုရားရှင်ရဲ့စိတ်အစဉ်တော်ကိုဇာတိတာမီတိရှိအောင်ပြုပေးအပ်ဤဒီဤသောပြောဆိုရဝိဟာရံကြောင့်တော်သောကတော်သွားခဲ့လေပြီဒီလိုဆိုရင်တော့ဘုရားရှင်ရဲ့စိတ်အစဉ်တော်ကိုသိရှိအောင်ကျွန်တော်မျိုးဆောင်ရွက်ပါမယ်ဆိုပြီးပြောပြီးတော့ကြောင်းကိုသွားပြီနော်ကောင်းမှုကုသိုလ်ပြုတဲ့နေရာမှာဒီလိုဇွဲလုံးကဝရိယလေးတွေစိတ်ချတမ်းမှုလေးတွေရှိဖို့တော့မလိုဘူးလားလိုပါတယ်ကဲမရလ
ဒီတော့ခုနေလက်ပုဂ္ဂိုလ်တွေခုတရားနာရင်ပုဂ္ဂိုလ်တွေဘုရားရှင်ကဝါရုံတောင်းလာဘာလို့ပြည့်စုံလို့ပြောမယ်ဆိုရင်ပြည့်စုံလို့ပြောခွင့်နဲ့မရဟင်ဘူးလားမရဟင်ပါတယ်ပါရိယအနည်းဆုံးပမာဏအဖြစ်ရှင်ကိုနေရှင်တော်တော်ညီကျန်စက်ကမရဘူးလားရအနည်းဆုံးပမာဏအဖြစ်ဘုရားရှင်ကိုအများဆုံးဖြစ်တဲ့တရားဖြင့်ပြည့်စုံလို့ပြောမယ်လို့ပြောခွင့်နဲ့မရဟင်ဘူးလားရဟင်ပါတယ်ဘုရားရှင်ကအ
Amida Buddha Sragara, Vizili Bapya, Piyashinko Buddha Jin. Dhamma Buddha Sragara, Piyashin Nishaja, Murat, Dila Jinja, Dhamari Jinja, Binyan Jinja, Nego Lede, Jinbi, Tojjinwa, Pati Bapya, Piyashinko Buddha Jin, Sobhi Buddha Jin, Panam Yoshi Le, Nam Yo. Amida Buddha, Dhamma Buddha Kora, Di Buddha Jin, Nam Yo Dode, Piyashinka, Dhamma Buddha Koda, Pobira, Nishaja, Murat, Papi Lole. Dhamma Lede, Dila Jinja, Nego, Aumimi Jinbiro. The girl led with the money, Jizinigo, all me mean Jimido. The girl led with Vinya Jizinigo, all me mean Jimido, Jesigo, Buzo Gay. Two Buzo and the dead Bogo, the Dana was here, Dukajima, Melomio, Nemula, Mumio, Gonne, D. Jurigo, Jessica, Nisha, no? Taja. Tama Dayada, break away, we heard at Tama Amida Dayada, big witch, Dayando. Dhamma Dayanda Bodhi Mekhiya Dhamma Abhya Dosa Kunabali Amwekan Sire Bhagododi Bhuvaitham Shija Bhagunlo Amita Dayanda Bhisiri Bali Amwekan Sire Bhagododi Ma Bhuvaitham Shija Bhagunle Phyasin Dilu Daitun Thad Nga Phyasin Dhamma Bodhi Mekhiya Dhamma Abhya Dosa Kunabali Amwekan Sire Bhagodi Phyasin Dilu Daitun Thad Nga Phyasin Dhamma
ငါဘုရားရှင်ကအမိဒ္ဓဘုရားဓမ္မဘုရားနှမျိုးတို့နဲ့ဓမ္မဘုရားကိုပုံပြီးနှိမ့်ချတော့မူပါတယ်ထို့ဓမ္မဘုရားကိုဒီနေ့တရားနာပရိသတ်အပေါ်တော်ကောင်းတို့ဘုရားရှင်ကိုဝရင်သုံးလပါလုံးဘုရားမယ်ဆိုလို့ရှိရင်ဘုရားနှိမ့်တဲ့အခွင့်အလမ်းမျိုးမရရှိဘူးလားရရှိတယ်အစ်အမြင့်ဆုံးဘုရားနိဗ္ဗာန်နော် ဒီနာဇာတမယနာပတ္တကိစ္စနိခပိတောဘဂဝါကန္တကုတေဘဝေတောဟောတိသုမနာမေနာကကြောင်းတော်လိုက်သွားပြီကြောင်းတော်လိုက်သွားတဲ့ထိုရှင်ခံမှာဘာဖြစ်နေလဲဒီနာဇာတမယနာထိုရှင်ခံကာလ၌ကဗတ္တကိစ္စဆောဇာခြင်းကိစ္စကိုနိခပိတောပြီးဆုံးပြီပဲဘဂဝါဗုဒ္ဓမောတ္တရာဘုရားရှင်နိခန္ဓာကိုယ်တိုင်ကန္တကုတိကြောင်းတော်အတွင်းသို့ပဝေထောဝင်ရောက်တော်မူလျက်ရှိသည်ဟောတိဖြစ်ပေ၏သုမနာမေနာကြောင်းတော်ရောက်ရှိသွ
Ganda gogi jondo do wayo bi drendo do mure echin pini bi. Do manla manle dani bani danda bihuna daliga agamadi. Tado dumna menadi manla manle dizawo siwe ni muya dizawo adwehe dani bani danda bihuna siwe ni tangja gondo yando doi daliga tando agamadi doge libi. Dizawo adwehe siwe suzi tangi jade yani tando bi.Tina ahandu raja buddha gadama agadho di di raja buddha minna gadama abe jongja agadho sayangza di adi file dani idi ito dito yandho doka nantho tumra medako ahandu minyangja legomi pelua jongja adi minna di jongja ku yoshi ladale sabiro yandho di ka mijare pukondan tatanaya tadita mi bhagavandanti bhagavandan bhuna chokyo niko gohi pisana buddha vyashinko tatanaya pumyo jengha Aganda sayala di adi pibabi, me piat vido apaka, one damn bono choba, the green piat jingo dadi tag. Biado muja bago, nyon biado muja bago, piat vido, miato, piat pumio buyan, so that you are jiffy, don't know, will I jiffy there? Tajo, the vido, ah. Payan jingo pumio, naya, address, nyon ya vido, muja baso vido, duga, leo tag. Erigama yando riga, ba, make it, eh?Na maya raja buddha isi disi jakhani dhataran latun labama Raja buddha minna maya ngajotika isi disi jakhani alo si den ka khanane dhataran bhyaya shingko dhatun bhumyo shingka na labama akwe maya javago Takaro minna Duga alo si den ka khanama bhyaya shingko bhumyo kwe maya de bhukuri pshite No Gopana bandi labedi bandi shimya dhubhya gopana abe bhukotika labedi yati bhadani ဒီလိုဆိုရင်အရှင်ဘုရားတို့ကအချိန်မကြီးဘုရားရှင်ကိုဖုံးမြောက်ပြမရဘူးဆိုရင်အချိန်မကြီးဘုရားရှင်ကိုဖုံးမြောက်ပြရတဲ့ပုဂ္ဂိုလ်ဟာဘယ်ပုဂ္ဂိုလ်ပါလဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်များနော်စဉ်းစားတတ်တယ်မေ့တတ်တယ်ညံ့တတ်တယ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်သာဆိုလို့ရှိရင်တော့ဘုန်းကြီးတွေတောင်မှဖုံးခွင့်မရတာငါလည်းဘယ်ရမလဲဆိုချက်ပြီးပြန်မတော်ဘူးလားပြန်တော့မ
ပြက်တာပဲနော်အဲ့ဒါဘယ်ချင်းလည်းဘုန်းကြီးကြီးတွေကြီးပဲဆိုပြီးပြောပြီးပြေးကြတာပဲနော်အဲ့တော့ဒီနေရာမှာဘယံကြီးကဘယ်ပုဂ္ဂိုလ်ကဘုမြောက်ခွင့်အချိန်ကြီးဘုမြောက်ခွင့်ရရှိပါတယ်ပြန်ပြီးတော့မိကြည့်လိုက်တဲ့အခါကျတော့သုမနာထေရနာမရာဇဗုဒ္ဓရာဇဗုဒ္ဓမင်းသားသုမနာထေရနာမသုမနာမထေရမိတိအတ္တိရှိသောသူသုမနာမထေရတိအိတ်ရှိတသိတခဲနေအလိုရှိတဲ့အလိုရှိတိုင်းသောခဏ၌သတ္ထရံဖျားရှင်ကိုဓာတုဘူးမြင်အံသောခလဘာမှာအခွင့်ရကြပါကုန်၏အလိုလဘတိအခွင့်ရပေ၏သုမနာမထေရဆိုတာရှိတယ်ဒီသုမနာမထေရကတော့ဘယ်ရှင်ကမဆိုအလိုရှိတဲ့အရှင်ခံမှာဖျားရှင်ကိုဘုညောဖို့ရအတွက်အခွင့်ရတဲ့ပုဂ္ဂိုလ်ဖြစ်တယ်သောကုဟိမန္တိထေရတိထေရတ္တနိသင်္ဏဌာဏပုစိတ်တဝကန္တဝဝတိတဝဣဇမံမန္တိမကဝန္တံပတ္တိတောတသေတမေဘဂဝန္တတိအာဟသောထောသုမနာမေသာတိဗတ္တိအရှင်မြတ်ဘုရားတော်ထေရသုမနာမထေရတိကကုဟိအမေယမံဘာနိဣတိဤသောထေရတ္တမထေဤနိသင်္ဏဌာဏသေသောနေထေတော်မူရအယကောပုစိတ်တဝမင်းများလျှောက်ထား၍ဂန္တဝမထေရထံသို့သောညေဝန္တိတဝရှင်ခောဖြင့်ဗတ္တိရှင်ဖျားဟံဖျာတိရောဒီဘဂဝန္တံဘုံတော်၆ဆန္ဒကုကုန်ဒီပြစ္ဆနာမုဒ္ဒောပတုမုဒ္ဒရာဖျာရှင်ကိုပတိတံဖူမြောအံ့တော်ကအိသံမြေအလိုရှိပါ၏
မေဖျားတိတော်အဘကဝန္တမုလောက်ချပါတနေဖျားရှင်ကိုတတ်တိတော်ဖုံမြောရန်ညွှန်ကြပြီတော်မူပါဗျာအရှင်သူမနာမထေရှိရအဲ့မိင္းပြီတော်သွားပဲသွားပြီတဲ့အချင်းကကြတော့ယောဒိသာရှင်ကိုရှင်ကိုပြီတဲ့အချင်းကအရှင်ဖျားတပည့်တော်မြတ်စွာဘုရားကိုဖုံမြောခြင်းနဲ့တပည့်တော်မြတ်စွာဘုရားကိုဖုံမြောဖို့ရန်အဲ့အတွက်အရှင်ဖျားညွှန်ကြပြီတော်မူပါဆိုပြီးတော့တယောက်ထားတယ် ထေရဘဒ္ဒတေဝရဇကုမာရတအဘောဂတိနေဇာနံသမမေဇိတဝမဟာပထဝီဥဒကအဋ္ဌာယပထဝီယံနိမောဇိတဝတတ္ထဂန္ဓာကုတိယံယေဝဘတုရောဟောတိထေရအရှင်သူမနမထေမြတ်လီရဇကုမာရတမိသာဤပဒန္တတေဝမြင်တွေ့နေစဉ်အတွင်းမှာပင်လျက်အဘောဂတိနေဇာနံအဘောဂတိဇံကိုသမမေဇိတဝဝင်စားပြီ वे မဟာမထဝီမဟာပထဝီမြေကြီးကိုဥဒကံရေဖြစ်အောင်အဋ္ဌာယအဋ္ဌာနာမူ၍ပထဝီယံမြေကြီးအတွင်း၌နိမောဇိတဝါငုံရှိုး၍သတ္တုမြတ်စွာဘုရားကြီးကန္ဓာကုတ္တိယံယေဝကန္ဓာကုတ္တိတောင်းတော်အတွင်း၌ပင်လျင်ပါတူတော်ဟောတိထင်ရှားဖြစ်တော်မူခဲ့လေပြီသုမနမင်းသားမထေရကလည်းသုမနမထေပဲနော်မင်းသားတို့ကြည့်နေတော့မှာပဲသုမနမထေရကအဘောဂတိဇံကိုဝင်စားတော်မူလိုက်ပါတယ် အဘောဂတိဇံဝင်စားပြီးတော့မဟာပထဝီမြေကြီးကိုရေဖြစ်အောင်ဒိဋ္ဌံတော်မူတယ်ဖြစ်နေတော့တရားကြီးတွေဒီမကြီးတွေအဲ့ဒီလိုညာစိတ်တည့်ရဲ့စွန့်အင်လေးတွေကိုအသုံးမချခြင်းညာဘူးလားဟမ်ဟုတ်တော့ကဒီမကြီးတွေခြင်ချင်လို့ရှင်လို့ရှင်ကြောင်းဖွင့်လို့ရှင်ပြန်ရမလားမပြန်ရဘူးလားဟမ်အဲ့ဒါပဲသူကစိတ်တည့်ရဲ့စွန့်အားတွေရှိပါတယ်မိမိတို့မှလည်းဒီစိတ်တည့်ရှိတယ်ဒီစိတ်တည့်မှလည်းဒီစွန့
င်းတဲ့ရင်ဆိုရင်ကိုအလုံးထလိုက်တာပဲအဘောကတိုင်းဆိုတာကယေကတိုင်းပဲယေကတိုင်းကိုဝင်စားတယ်ဝင်စားပြီးတဲ့အချိန်ကမှဒီကတိုင်းစရုဒ္ဓဇံထုသဖြစ်ပေါ့နော်ဒါကလက်ကျင်ပြီးတွေကတော့ဟောကတိုင်း၁၀ပါးတမဘ၈ပါး၁၄မြို့သောအချိန်အဖြစ်လက်ကျင်ရပါတယ်နော်လေးကျင်ပြီးတဲ့အချိန်ကကြတော့မှအခုလိုအရင်ကကြုံလာတဲ့အပိုင်းမှာစိတ်ကိုနိုင်နေအောင်လေးကျင်ထပ်ပြီးတဲ့သရကံတို့ကအဘောကတိုင်းကိုတဖန်ပြန်ပြီးတော့ဝင်စားလိုက်တယ်သရုဒ္ဓဇံတမလေးဆက်ပြီးသရုဒ္ဓဇံတမလေးမှာအထက်အဘောကတိုင်းကိုအယုံတဖန်ပြန်ယူပြီးတော့မဟာပတ္တိမြေကြီးကိုရေဖြစ်အောင်ဒိဋ္ဌံတော်မူတယ်ဒိဋ္ဌံနဲ့အတန်ရေဖြစ်သွားပြီရေဖြစ်လိုက်တဲ့အချိန်ကကြတော့မှဒီရေလေးကိုငုပ်လိုက်ငုပ်ပြီးတဲ့အချိန်ကကြတော့မှဘုရားရှင်ရဲ့ဂန္ဓကုဋ္ဌိကျောင်းတော်အတွင်းဘုရားရှင်ရဲ့ရှိတော်မှောင်မှာဘွားခနဲ့သွားပြီးတော့ပေါ်တယ်တဖက်ပုဂ္ဂိုလ်ဒီဘက်ကကြည့်လိုက်မြေကြီးနဲ့မြုပ်သွားတာပဲငုပ်သွားတာပဲဒါပေမဲ့အရှင်သုမနမထေရဘက်ကကြည့်လိုက်လို့ချင်းသူမြေကြီးနဲ့ငုပ်သွားတာဟုတ်လားမဟုတ်ဘူးရေထဲကိုငုပ်သွားတာပဲဟာဒီကတော့လေရင်ကုန်တန်ခါကြီးလားလို့ဒီလိုတော့မထင်နဲ့နော်သူကတကောရှင်တို့ရဲ့တကောအယံစရကမကြမ်းစီအပ်တဲ့သဘောတော့ရှိပါလေနော်ဒီပုံစံမျိုးလေးတွေကရှင်ကွင်းလေးတစ်ပါးနော်ဘွယ်လေးတော့မိတ်သွားတယ်ဟိုဒီနေ့ကပဲဖတ်လိုက်ပါသေးတယ်နော်ဒီကဒီကွင်းလေးတစ်ပါးကသူကဒီနေ့မှပဲသူကရှင်ဟန်းပြုတ်တယ်ရှင်ဟန်းပြုတ်နေတော့မှခေါင်းရိပ်ပေးတယ်ခေါင်းရိပ်နေတော့မှတစ္ဆပ္ပစ္စကကမ္မဋ္ဌာန်းတွေကိုစီပြန်ပေးတယ်ဆရာသမားကလည်းသင်ပေးတယ်ခေါင်းရိပ်ရင်းဖြင့်တစ္ဆပ္ပစ္စကကမ္မဋ္ဌာန်းဆိုတာကဆံမင်းမွေးငင်းခြေသက်လက်သက်သွားအရင်းဆိုတဲ့ဒီငါးခုကိုရွတ်ဆိုရတာပဲယုဒ္ဓလိုက်တဲ့အချိန်ကမှအတိတ်ကပါရမီတွေကိုရင့်ကျက်အောင်ဖြည့်ကျင့်ထပ်ပြီးတဲ့သူတော်ကောင်းဖြည့်ကျင့်ကြဒီကိုရင်ကကောင်းရင်နေရင်မဲ့အရတ္တဖို့တည်သွားတယ်အရတ္တဖို့တည်ပြီးတော့ရှင်သာမဏေဖြစ်ပြီးတဲ့နောက်သူကစဉ်းစားတယ်ဒီနေ့ပဲသံဃာတော်မှာဝင်ရောက်ပြီးရှင်ဟန်းပြုတယ်ဒီနေ့ပဲရှင်သာမဏေဖြစ်တယ်ဒီနေ့နတ်ပြည်တက်ပြီးတော့ဝေဇယန္တနတ်ပြတ်နန်းနန်းကြီးကိုခြေတော်နဲ့ကန်ပြီးလှုပ်နေတဲ့ပုဂ္ဂိုလ်သံဃာတော်မှာရှိသလားလို့သူကစဉ်းစားတော့မရှိသေးဘူးငါတော့ပြီးလှုပ်မယ်အဲ့ဒီငွေပြည့်တဲ့သူကဒါဝိနာနတ်ပြည့်တဲ့ဒါဝိနာနတ်ပြည့်နဲ့တက်ပြီးတော့ဝိဇယန္တနန်းပြတ်တဲ့ကြီးကိုအထက်ကနေပြီးတော့ချီမနဲ့တွတ်ပြီးလှုပ်ကြည့်တာလှုပ်ကောမလှုပ်ဘူးအဲ့ဒီတော့ဟိုနှစ်ကလေးခွဲတွေကလည်းရှိတာပေါ့အဲ့ဒီနှစ်ကလေးခွဲတွေကဝိုင်းပြီးကြီးကြတယ်ကြီးလိုက်တဲ့အချိန်ကကျတော့သူကလူပြည့်တစ်ပတ်ပြန်ဆင်းလာတယ်ဆင်းလာတော့သူ့ရဲ့ဥပိ္ပဇေဆရာကကိုအငွေ့ဓာတ်ကပူလွန်းတော့အေးအေးကိုနှိမ့်ချတဲ့သူတော်ကောင်းဖြစ်တဲ့ကုက္ကလအေယကုဏီချင်းကိုကြိုက်တဲ့ပုံစံမျိုးနဲ့တွေ့ပါတယ်နော်အေးတန်ကိုကြိုက်တဲ့သမုဒ္ဒရာအတွင်းမှာရေလှိုင်းကြီးတစ်ခုဖန်ဆင်းပြီးအဲ့ဒီရေလှိုင်းထဲမှာနေခါတော်တော်ပြီးသတင်းသုံးတော်မူပါတယ်။ဒါကိုနေတန်ဆင်းတယ်လို့ခေါ်တယ်နော်။နေတန်ဆရာရမတိရှိတဲ့မိမိဥပိ္ပဇေတရားထံဆရာထံချင်းကပြီးတော့အကျိုးအကျောင်းတင်ပြဆရာထားတော့ဥပိ္ပဇေဆရာမထေရကြီးကဗာမိတ်ရှိတယ်ဖလားလေးတစ်ခုကိုသူကနမူနာပြတယ်။ဒီဖလားကလင်းလန်နေလို့လှုပ်လို့မရဘူးဆိုတော့ရေပေါ်မှာဒီဖလားကိုတင်ထားရင်လှုပ်လို့မလွယ်ကူဘူးလားလို့ဒီလိုနီးပေးလိုက်တယ်။အာတပည့်တော်နားလည်ပြီဗျာ။တပတ်ပြန်ပြီးဒါဝိနာတက်သွားတယ်။
နတ်သမီးတွေကသူ့ဝိုင်းပြီးတော့လောင်ရတယ်။ဒါကြောင့်မင်းကြီးကပြောတယ်သွားမလောင်နဲ့ဆရာကောင်းတမန်ခံမအာစရိယဟထမုတ်တိလို့ခေါ်ဆိုအပ်တဲ့လက်စုပ်လက်ကင်ထားတဲ့အန္တပညာတွေကိုသင်ယူပြီးမှတက်လာတာသွားမလောင်နဲ့။ဒါကြောင့်မင်းကတော့သတိပေးပါတယ်။အဲ့ဒါသူဘာလို့လဲလဲ။ဝေဒန္တနံပြတ်တာကြီးတိရှိရဖြစ်တဲ့မဟာပရိမေကြီးကိုရေဖြစ်အောင်သူကဒိဋ္ဌံတော်မူလိုက်တယ်။အားလုံးကြီးတဲ့ရောက်
မထေကြီးတွေကအဲ့ဒီရေထဲမှာခဏကမထေကြီးလိုပဲလှိုင်းဖြစ်အောင်ပြန်ပြီးဒိတ်ခံလိုက်တယ်တစ်ဖက်ကကြည့်ရင်တော့မြေကြီးတွေငုတ်သွားတယ်တော့မဟုတ်ရေထဲငုတ်သွားတယ်လို့ထင်ရင်ထင်ရဒါပြည့်ကသူ့အဖို့ကတော့လှိုင်းကောင်းတဲ့ကိုဆင်းပြီးတော့ဝင်သွားတာပဲအဲ့ဒီဘုရားစနစ်အဖြစ်ကုသမဏမထေကဘုရားရှင်ထံခန္ဓာကုတိကြောင့်တော့အလွန်ထင်ရှားဖြစ်ပြီထင်ရှားဖြစ်တဲ့အချိန်ကကြတော့အထနမဂဝါသုမဏကတ္တမအာဂတောတအာဂတောတိဤတိအာဟာပဒဒုက္ခနိုင်ငံတို့သုမဏမထေကောဘဂဝါဘုရုမုဒ္ဒရာဘုရားရှင်ကသုမဏခြေတသုမဏကတ္တမအဘေအကြောင်းကြောင့်အာဂတောဆက်ရောက်လာပြီအတိဖြစ်သေးသည်ဤတိဤသောအာဟာမင်းများတော်မူလေပြီခြေတဘာကြောင့်လာတယ်ဆိုပြီးမေးကြည့်တယ်ရာဇဗုဒ္ဓဘာဏိဘဂဝန္တတနာယအာဂတောဗန္တိအရှင်မြတ်ဖေယရာဇဗုဒ္ဓသုမနာမင်းသာတိဘဂဝန္တဘုလုံးချောင်းပါတခင်ဖျက်ခင်ကိုတတနာယဖုမြံယအလုံးကအာဂတောဆက်ရောက်လာတော်မူပါ၏မြတ်စွာဘုရားဖျက်ခင်ကိုဖုမြောဖို့ရန်အတွက်ဖျက်ခင်ရဲ့ညီတော်ဖြစ်တဲ့သုမနာမင်းသားကတော့ဆက်ရောက်လာပြီဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးတော့ဆက်ရောက်ထားတယ်ဒီနိုင်ဘိက္ခုအတဏပညာဘိဟိဒီနိုင်ထိုသောဖြစ်ခဲ့ပါမူကဘိက္ခုခြေတယဟံအတဏံငါဖျားရှင်ထိုင်တော်မူရနေရာကိုပညာပိဋိခင်းခြင်းပြီတော့ကဲဒီလိုဆိုရင်လည်းငါဖျားရှင်ထိုင်မှုရအဲ့တည်းနေရာတော့ခင်းလိုက်အမိတ်ရှိလိုက်ခန္ဓာကုရိအကြောင်းအတည်းမှာဖျားရှင်ကတွေ့ခင်မပေးဘူးခန္ဓာကုရိရဲ့အကြောင်းပြင်ပကလေးမှာအဲ့ကန်းတစ်ခုရှိနေပါတယ်နော်အဲ့ဒီပရိသတ်တွေလာတဲ့အခါအဲ့ခန္ဓာနေရာမှာနေရာတော့ပြီတော့ခင်းခိုင်းလိုက်ပြီခင်းလိုက်ခိုင်းလိုက်တဲ့အချိန်ကကျတော့အရှင်သုမနာမထေရကမလို့တည်းလေပုဏ္ဏထေရပတ္တန္တတေဝရဇာကုမာရတဗုဒ္ဓတနာကိတဝအန္တကတကုတ္တယာနိမောဇိတဝဗဟိပရိဝေနိပါတုပတုဘဝိတဝပရိဝေနိအာတနာပညာပေတိပုဏ္ဏနောက်ထာတပန်ထေရအရှင်သူမနာမထေမြတ်တိရဇာကုမာ